ဆရာတင်ခရာစာရဲ့လက်ရာဘလူးနန်းစင်ရွှေဓာရင်းနှဲ့ပါညချမ်းကာလအိမ်တော်၌စင်မီးတိုင်များစွာထွန်းဆိုင်ထားသဖြင့်ထိန်ကြီးနေသည်အမှုဒန်းများအလုတ်ကိုစီတကုတ်ကုတ်လုံနေကြခြင်းမီစောမုံကမင်းလာမင်းခေါင်၏အခန်းထဲသို့ကလကာကိုဖယ်ရှားရှောင်းတခင်ဝင်သွားလိုက်၏လက်ထဲတွင်အဖန်ရီလင်ပန်းငယ်နေအဖန်အိုးများလဲရမလားအရှင်ထိုင်ကုန်း၌တစုံတစ်ခုရေးချက်နေသည့်မင်းလာမင်းခေါင်ကမျက်မှောင်ကြုတ်၍ကြည်သည်ညီရဘဲသူတော်ဘာလို့ခွင့်မတောင်းပဲဝင်လာရတဲ့တော်ကျွန်တော်မျိုးမစပိုးဆောင်ကမိပလဲပါရှင်ရွေနှင်းအိုးနဲ့လို့တုံးဆောင်မလားလို့အပုတ်အဆက်လာတာပါဘုံမူကြီးအကြီးကသူ့မျက်လုံးများမှမခွာသဖြင့်မိစောမုံရင်းနှွဲ့ပါးသားကိုမရှာရဲမင်းလာမင်းခေါင်၏အနည်းတွင်မရှိသည်ကိုသာတတိပြုမိသည်ဘဲသူဖြစ်ဖြစ်နောက်ကိုငါကမခိုင်းဘဲဝင်းမလာရဘူးကြားလာအဖန်အိုးလဲညဘက်ငါမတော့ဟုတ်ကဲ့ပါရှင်ခါနဲ့ဒူးညွတ်ပြအယိုးအသေးပေးကခေါင်းငုတ်ထားရင်မိစောမုံလှဲ့ထွက်လာလိုက်သည်လူကိုလှဲ့ကိုက်မျက်လုံးလှန့်ကြည့်လိုက်မှညောင်စောင်းဤခေါင်းရင်လက်လန်းမမီသည့်နေရာ၌ချိတ်ဆွဲထားသောဓားတော်ကိုတွေ့လိုက်ရသည်ဒီပုံအတိုင်းဆိုလျင်မလွဲမင်းကြီးသည်အဲ့အိတ်လဲဆက်လာသည်ဟုတိထားပြီးပြီထိုညတကောင်၌အတူအဲ့ရသောအိမ်စီမိမများအိမ်မောကြနေခြင်းမိစောမွန်သည်အနက်ရအဝတ်များကိုယောက်ျားတို့ကဲ့သို့ဝတ်ဆင်၍အဆောင်များမသိအောင်နောက်ပေါက်မှခိုးထွက်လာ၏အိမ်တော်ဤဘေးမှောင်ရိပ်ကျနေသောသစ်ပင်များအားအကာအကွယ်ယူလျက်ကုန်ကုန်ကွက်ကွက်ဖြင့်အရှိဘတ်သို့ရောက်လာခဲ့သည်လမ်းပေါ်သို့ရောက်ရမှမြေတလင်းပြောင်ပြောင်ကိုဖြတ်ရမည်လှဲနေစီကောင်းကောင်းရှောင်မောင်းနိုင်မည်မြေလန်းဖြူးဖြူးကိုလွန်လျင်မင်းတင်တော်ရထား၏အိမ်တော်သို့ဝင်သောအဝင်လန်းထိတ်၌အရေးကောင်းတစ်ပင်ကြီးနှစ်ပင်ခွာပေါက်နေ၏မိစောမုံကခါကြထိုးလာသည့်လောက်လီးငယ်ဖြင့်အဆောင်မရှိသောမီးတံကိုပစ်လိုက်သည်ဖုံငနေမီးသွားပြီးမီးပွားများလွင့်စင်သွားခြင်းလမ်းတစ်ဖက်တစ်ပင်ရိပ်အထိခြေတံလုံးလုံးပြေးသွား၏အဆောင်များထံမှစကားတံတချို့နောက်တွင်ကျန်ရစ်ခဲ့သည်တစ်ပင်ရိပ်အောက်မှတဆင်ခြံတောင်းသို့အခြေအနေကိုကြည့်ကကြည့်ရပြန်သည်ထိုထောင်တွင်ဝန်တင်နွားများလှဲများထားသဖြင့်ခိုးဝင်လာပြီးလှဲပင်ပေါက်ထဲမှစိတ်ကြိုက်ချောင်းနိုင်သည်ဝန်းကျယ်ကြီးတဲတွင်ကြီးမာခန့်တဲသည့်အိမ်ကြီးနှစ်ဆောင်ရှိနေ၏သူနှင့်ဤသောအိမ်တော်ကအဆောင်ပုံများသောကြောင့်မင်းတင်တော်ရထားနေထိုင်ရဟုသိလိုက်သည်ရုတ်တရက်အခြားအိမ်ကြီးပေါ်မှတယောက်ထဲဆင်းလာသူမှာနနက်တိုင်းမြင်းစည်းတတ်သောကြေတော်သာစစ်သည်မဟုတ်လောစပင်ရှိကိုကြောနိုင်ကျိုးဖြင့်စီးထရာသူမန်းတိတာလာသည်ညနေတကောင်ဘာဆင်းလို့တနည်းအပေါ်အပါသွားခြင်းလားသူမြင်းချောကြီးကိုစိတ်မချရည်လားတင်သည့်အတိုင်းမြင်းဆောင်သူဆင်းသွားသည်ဖြင့်မိစောမုံသူ့ကိုယ်သူကျင်းနေသွားရ၏မြင်းညီကြီးကိုပုတ်တက်လိုက်ပြီးနောက်အရှိဝင်ပေါက်ပတ်မလုံမရှက်စူးစိုက်ကြည့်နေသည်မှာကြောက်ရွံ့ဖြစ်သွားတဲ့ကဲ့သို့ရှိသည်ဘာကိုထုံမြစိတ်ဝင်စားနေပါလိမ့်အယုတ်တို့လိုတောင်တင်းငိမ့်တဲ့နေရာမှာတစ်ဖက်သို့လှဲ့သွားပြန်သည်ထို့နောက်မိစောပုံရှိနေရာနွားတင်းကုန်များဘက်သို့စိုက်ကြည့်လာ၏ထို့သူ၏မျက်နှာကိုမြင်ဘူးတယောင်ရှိတော်လဲဝေးနေ၍တေချာမမြင်ရစဉ်းစားမရမကြမီအရှိတို့တစ်ချက်ပြန်ကြည့်ပြီးအိမ်ပေါ်တက်သွားတော့၏နနက်စောစောမိစောမုံခြံထဲစင်အမိုက်ပစ်ခိုက်နောက်မှလျှောက်လာတဲ့ကြားရပြီးဒီမှာနေရတာအစဉ်ပြေပါရဲ့လားနှမပန်းတပွင့်ကင်ထားသည့်မောင်ဖြူပန်းခူးနေတော့မြင်လိုက်လို့ဒီပန်းကနှမနဲ့ဆိုတိတ်လိုက်မှဘဲဆိုပြီးယူလာခဲ့တာလှတော့ပန်းကိုသူ့ထံထိုးပေးနေပြီပန်းမကြိုက်ကြောင်းပြောရင်ရွယ်ပြီးမှတတိဝင်ကတမန်လုံမငယ်တူကဲ့သို့ဟန်ဆောင်၍ကျေးဇူးပါရှင်ပန်းကလေးကလှလိုက်တာနေရထိုင်ရတာလဲအားလုံးအစဉ်ပြေပါတယ်ရှင်အမီဘလို့ခေါ်ရပါမလဲနှမ။ကျမနာမည်မိပလဲပါရှင့်။မောင်ကြီးကမောင်ဖြူပါတဲ့
အခုညီလိုရင်တက်သေးဝလံနဲ့ပန်းမန်များလိုချင်အချိန်မြင့်လာခဲ့ပါနှမစောင့်မျှော်နေပါမယ်ဟုတ်ကဲ့ရှင်တွားခွင့်ပြုပါအောင်သူ့ထက်အနည်းငယ်ငယ်ရွယ်မီကောင်လေးကနှမဟုလာခေါ်နေပြီးသူ့ကိုယ်သူမောင်ကြီးဟုသုံးစွဲနေတဲ့ဖြင့်မိစောမုံရေလိုက်ချင်တော်လဲပြုံးယုံပြုံးပြလျက်အမူအရာမပြတ်ကိုကိုရွကထွက်မီကျန်စင်အရှိဘတ်အိမ်တော်များစီမှာဝယုံသုံးကားတန်အချို့ကြားလိုက်ရသည်ဆော့ဆော့စီစီဘာများဖြစ်ပါလဲဟုမျှော်ကြည့်ကြရာလူတယောက်ဓာတစင်းနှင့်ပြေးထွက်သားသည့်နောက်သို့ရဲမက်အချို့လိုက်နေကြသည်ကိုတွေ့ရသည်ဘာဖြစ်တာပါလဲအရင်ဒီလိုမဖြစ်ဘူးပါဦးမောင်ဖြူကသူ့ဘေးလာရက်ခါပြောသည်သူ့အရက်ကြီးကမီစောမုံပေါ်မိုးနေ၏အသားရည်ချင်းရှင်ကြည့်မိရာမိမသားထက်ပင်နှစ်ဆခန့်ဖြူဝင်းနေသည်ကိုတွေ့၍မိစောမွန်စိုက်ကြည့်နေသည်ကိုမောင်ဖြူကပြန်ကုန်းကြည့်ပြုံးပြလိုက်သည်မောင်ကြီးကကပြပါဒါပေမဲ့မွန်ပါပဲဟုမွန်လို့ပြောသည်ခေါင်းငိတ်အတိမဲ့ပြုကသူ့နှဘေးမှထွက်လာသည်တွင်မိမငယ်တချို့လှမ်းကြည့်နေကြကြောင်းသိလိုက်၏မောင်ဖြူနှင့်ကင်းကင်းနေရန်လဲဆုံးဖြတ်ချက်ချမိသည်ရွရွတဲတဲဖြစ်ကြသည်မှာမင်းတင်တော်ရတာလောက်ကြံခံရခြင်းဟုသိရလေသည်ထိသွားသလားဟုအလော30မိမိယာလူမတက်သွားတဲ့သူကဒီလိုတင်မဲ့သူမျိုးမှမဟုတ်ဖဲဟုသတင်းစုံစမ်းလာသူကဖြေသည်မိစောမုံ၏အမြင်အရမူမင်းတင်တော်ရတာ၏ပုံစံမှာလောက်ကြံရမခန့်နိုင်ဟုထင်၏သို့သောသူ့ထက်အရင်လောက်ကြံသူရှိလာသည့်အတွက်အဆောင်အကျက်ပုံမချထားပေတော့မည်ဆန်အိမ်ကြီးသုံးအိမ်အနက်မင်းတင်တော်ရထာဤအိမ်တော်မှာလဲရဲမက်အထူဆုံးဖြစ်သည်မင်းကြီးမင်းလာမင်းခံကိုလှုပ်ကြံရမူမဝန့်သည်အိမ်နေစဉ်လှုပ်ကြံတော်မှရပါမည်လားဟုတန်တရားရှိ၏အစိတ်ခက်ရန်လည်းမဖြစ်နိုင်ထမင်းဟင်းများကိုစပ်ဖို့ဆောင်အကြီးဘွားမေကဥစွာမြည်ကြည့်ပြီးသည်နှင့်မင်းကြီးယုံကြည်ရသူအိမ်တော်ဆောင်ကြီးကသာအုပ်များဖြင့်အလုံးပိတ်တည်ယူသွားမည်အားလုံးကိုအစိတ်ခက်တက်ဖြက်ပြစ်လို့ခြင်းလည်းမရှိ၍အခွင့်ကောင်းဆောင်ရန်သာကြံရတော့သည်ညနေချင်းရေခတ်ချိန်တွေ့ရတတ်သောလူလင်ပြိုကိုမမြင်ရတော့သဖြင့်ပြုံးမိရသည်သည်တနေ့ကသူထိုင်ငင်းနေသည်ကိုတွေ့၍စကားမရှိစကားရှာကဒီနေရာလေးကတာရတယ်နော်ဟုဆိုမိသည်လူရည်သည်သူ့ကိုပြောနေသည်ဟုထင်ပုံမရသဖြင့်လှဲ့မကြည့်နောက်မှသူ့ကိုပြောနေသည်ဟုထင်လာပုံရပြီးလှဲ့လာ၏ထိုသူ၏ဦးကြောင်ကြောင်ဖြစ်နေသည့်အမူအရာကိုမိစောမွန်ရေလိုက်မိသည်ထမင်းရင်ရှားထားသောမင်းမပြိုတဦးကခိကနေရေချင်းခံလိုက်ရသဖြင့်ရှက်သွားသည်ဖြစ်မည်နောက်နေ့မှစ၍မတွေ့ရတော့သုံးရက်ခန့်ကြာသွားသည်ညာဦးပိုင်းဘွားမေကဖျားသွားရင်အဖို့ခေါ်သည်ဖြင့်မိစောမွန်လှလှပပပြင်းစင်ကလိုက်သွားရသည်အိမ်မအထွတ်မောင်ဖြူငင်းနေသည်ကိုမြင်ပြအောင်မြင်၏ဘွားမေသွားသည်ကတိတ်မွေးလာသည့်ဇေဒီဟောင်းတဆူလူသူအလာနေပြီးဝတ်ပြုတ်နေသူနှစ်ဦးသာရှိ၏တဦးသည်အညိုရောင်ဝတ်စုံပြည့်ဖြင့်ဗတိထိုင်စိတ်နေပြီးအခြားတဦးမှချောင်းဘေးထိုင်တတ်သူလူလင်ဖြစ်နေလေသည်ထုံးစံအတိုင်းသူ့ကိုမမြင်မိစွမ်းမွန်တို့ကလည်းတိတ်ဆိတ်စွာပတ်လျှောက်သွားပြီးဖျားဦးချပန်းစင်မီလူကဝတ်ပြုတ်နေလိုက်ကြသည်ဖွားမေကသူ့ဂျိုတိုင်းနေနေဖျားရှိအကြာကြီးရွတ်ဖက်အုံးမီဖြစ်ပြီးမိစောမွန်ထလိုက်မသွားတော့ပဲနေရာတွင်ပင်ထိုင်နေခဲ့လိုက်သည်ထိုအထီလဲလူရွယ်မှာသူ့ကိုမမြင်ပေသူ့ဘာသာဇီဒီကိုမော့ကြည့်လျက်တွေးချင်ရာတွေးငင်းနေ၏မိစောမွန်ကမနှီးမဝေးမှအကဲခတ်နေမိသည်လူလင်သည်ကြောက်ရွံ့သဖြင့်ကြည်ညိုရခြင်းဘယ်ရလက်ကိုမျော်ကိုးပြီးပူဇော်ခြင်းလာပါမီယိုဖလာအတိဖြင့်ကိုးကွယ်ခြင်းတည်းဟုသောကုလစာရသုံးချက်မှကင်းလွတ်နေပြီးစင်ကြဲသောတရားတရားအိဇာတရားနှင့်ပြည့်စုံနေခြင်းဖြစ်၍မျက်နာမှာကြည်လင်ငင်းအေးနေ၏လောဘဒေါသမောဟကင်းစင်နေသောကိုယ်သည်လည်းတုန်လှုပ်ခြင်းမရှိပကတိငြိမ်သက်တည်ကြည်၏ထိုအတိုင်းမလုံမရှက်ထိုင်မော့နေသည်မှာမြင်းမြတ်ကြသွားသည်မသိငင်းနေမိသောမိစောမုံကိုရုတ်တရက်အလံတကြားလှဲ့ကြည့်သည်ဖြင့်အားရပါရပြုံးပြလိုက်သည်လူလင်မနေတတ်ဖြစ်သွားပြီးပြန်ပြုံးပြလိုက်တဲ့ရောင်ရှိ၏စင်မီးရောင်ဝါတစ်ဖြက်ဖြက်ကြောင့်တကယ်ပြုံးသလားမသိကြမျက်နာတော့ကြည့်နေသည်မို့ဘာလုပ်နေရလဲခရဲရဲပင်မေးလိုက်၏ဟိုဖယားမစင်မီးလာပူစော်တာအော်နှစ်ယောက်သားခက်တက်ငြိမ်သွားသည်ရောက်နေရကြပြီဘာတွေတွေးနေရလဲဟမ်လူလင်ဥလဲလဲကြည်ပြန်သည်
哦，阿苗的米果软里着拉了，没好吧？哎，好着。米索们去跟那野米边的，路人家客气的。天晚嘞，阿水的妈呢住路里？好个，白妈呢嘞？湖南嘛，湖南苏多嘞，米的白妈，娘家真没事，当当机太内远，野米边的。提得见到，现在谁说见到没匹配 ？A A C C 心里头，路人家，阿米家哟，没米肉吃呐，米的大呗。怎么那么个阿少路可能买嘞？伯母家没拉面搞硬嘛，阿姑吧。哦，人多的偏，阿谁阿爸母没看没表见到我成吧？呀，没好把握，把表慢慢提了吧。现在这可以的，看下的妈啦。好，嗯，好不，应招那包，好，嗯，好不呀？米索蒙吧，我将将撇来下的，都是家里个不留人买么的，都过蔬菜几多嘞，可滴滴。露露啦，么好不呀？找我们呢？嗯？没嘞，小锤子表姐你多看，都表的，这侬也没目的嘛？嗯，说吧哦。比比哩，大伟，嗯，现在，俺老么家当片，那看书多的没少忙过，恁恁猜猜，不用进来比嘛，都是家属的。那你来吧，爸妈好不？嗯，来进来坐，都么好的路，么靠着的江爸妈，哪里呀？开开拉都家，爸边表扬们么地了，表嘞一身比妈么好着，瓜地瓜家的片里边来米。出家没见门的，他多言便宜。谁能学别多言？张妈妈嘞，培养我变毛精的人，表来的一单。谁说见的露露骗你的随便，毕竟多压抑。旁边培养些苦逼逼皮皮差拉的，弄啥没表皮嘛？都以老家酒没有多汉酱，没啥撇。都加入这里个单修炼建议一。原本上个米少么追米来表情下的，小家只要好的，阿面吃，出家都这五户的面内米伊。山东内面这空样嘛，有家面阿婆，虽然这在西凉街的都过度了，按阿米边的，小看个西固县这的阿源那边没人个，没人个呗，也恐嘛，阿别讲有家表面阿讲追你这把雷户，米米哥哥米记伊。谁留下这垃圾了？出家的帮的人还搬出家了。奶奶在家家月月面试这的，实地也以不灵落落的帮人面过来，念样拉米变的。已经隔两把，明天闹一茬，阿老阿姐看下变了，面试人在那边面边拦住，啥的如果进来改变，没体力，那边变的不。阿家是地面呢，可土可冷，公哥也冇泥巴。今麦天麦的阿婆哥，公婆来人，来家来卡，龙追大伯，个啥的家帮助嘛？继续阿家个，冇拿路撇下的阿弟。偷偷街道，落来到实地找着乌阿片，咪咪哥咪咪咪样子咪的，咪麦要家，冇快家到这，咪都冇说站住阿木站。阿酸别吃肯家的的，土鸡肉的盖度，四川那边表现的都蛮细的的，土的天嘛，阿娘的肉的大，米少么？别人嘛，你几位四姑娘，几奴你盖里的，鸡肉的四弟呢阿都面细米，土肉呢龙吹的爆炸米，土土盖度这边我偏吃茶馆来细的，这边面内酸酸的嘛，再开来炸米。下肚什么没事，阿龙站住，对到破家米，啥地有这地的单子，谁顾人呢？人，阿妈，米不来耶，生了嘿，五百头阿蛋，培养以前瓜谷，江上是吃个个，然后乌吃来比，生哪个伊？明天一样嘛，阿少奶奶，千万看你嘞，阿拉都阿看你呀，现在讲呢，不看快要追上，徐个人。五百多一只啊，这边爸爸，米少忙个，七千地元，一千没塞，一看呢，立刻呢问多来伊，
ဒီနေ့ပိုင်းဖြစ်ပြီးဈေးသွားသူချက်ပြုတ်လှဲကျင်းသူစသည်လို့ဖြင့်အိမ်တော်ထက်မှအတော်လေးရှင်းလင်းနေသည်ချိန်ရွယ်ပါဓာကြီးသည်ပပွားနေနေနဲ့အိမ်ထွေးတစ်ခွဲသားဆောင်ကညောင်ဆောင်နေရန်ထွက်ဝဲစံပယ်လျက်တကယ်တမ်းအခွင့်အရေးလာတော့အခါထိုဓာကြီးကိုကမ်းလိုက်ရန်ပင်ကြောက်နေသလိုရှင်းခုံနေသလိုခံစားရ၏ရွှေနှင့်အနီပေါင်းဆက်ထားသောခန္ဓာမှုကသူ့အား ညို့ယူပန်းစားနေသလိုချောက်လန့်နေတဲ့ကဲ့သို့လည်းရှိသည်။ရှားစွင်တွင်အလွန်နမဲ့ကြီးခဲ့သည့်ဆိုသောဒါခေတ်အဆက်ဆက်ရွှေနှန်းရှင်များအမျက်တနုတံပိုးထရာနန်းစင်ဓာကြီးယခုထိုဓာကြီးသည်မိစောမုံ၏လက်တကမ်းတွင်ရောက်နေပေပြီ။ဖောင်းဤနေသောကနုတ်ပန်းကံများကိုတို့ထိကြည့်၏။တအိမ်ထိတ်မှလက်ရမြောက်ဘလူးပန်းကိုက်ရုပ်ကိုပုတ်တက်နေရင်အတွေးဝင်လာသည်။ မိမိသည်ဓာတ်ကိုယူပြီးလွတ်မြောက်အောင်ပြင်းနေပါမလားဟူ၍မသိစိတ်ကဓာတ်လက်ကံကိုကင်မိသွားပြီးဆွဲချွတ်ကြည့်နေပြီသို့တော်တော်တော်နှစ်မရပဲအလွန်ကြက်နေတဲ့ကဲ့သို့ရှိ၏မင်းကြီးမင်းလာမင်းကောင်သည်ဒီလောက်ကြက်သည့်ဓာကြီးနှင့်ဘလုံးမြတ်တိုက်ပွဲဝင်နေပါလေဟုအသိဝင်လာပြီးဓာကံလက်ကိုယုတ်ရန်ပြင်တော်လဲတစုံတရာကဆွဲငင်ထားသလိုအားဆိုင်ဆွဲထုတ်ကြည့်မှ ချက်ကနေထွက်လာသည်ဆွဲယူနေရသည့်ကိုကလေးလံနေလျက်အပန်းတကြီးအားထုတ်နေရ၏ချောမွေ့ပြောင်လက်နေသောဓာသွားကိုကြည့်ရှု၍လောဘတက်လာတဲ့ကဲ့သို့ခံစားရပြန်သည်အသွားပေါ်မှဇဝပန်းခတ်တို့ကစိတ်ကိုဆွဲဆောင်နေသဖြင့်ချက်ချင်းပြန်ထည့်လိုက်မိသည်သူ့ခေါင်းထဲတွင်တော့ရှုပ်ထွေးနေ၏ယူ၍ပြေးရမည့်လမ်းကြောင်းပုံးရှောင်လှည့်ပက်ရမည့်နေရာ ကျိုးစုံနေမိအထောက်တော်များအစဉ်စဉ်ပို့ကြအုံးမိခရင်းနှင့်အန္တရာယ်များစသည်တို့အပြင်နောက်ဆုံးတွေးမိသည်ကသူလွတ်သွားသည်နှင့်တပြိုင်နက်ဖွားမေဥပိုက်တော်တို့ဘေးမကင်းနိုင်တော်မီအချက်ပင်အာယုံစေသောမူကြောင့်အနောက်ဘက်ပြတင်းပေါက်သို့လှည့်ကြည့်လိုက်မိရာသူ့ကိုလှမ်းကြည့်နေသည့်မောင်ဖြူကိုမြင်လိုက်ရ၏မောင်ဖြူသည်မြင်စကဝန်တာအားရဖြစ်သွားလိမ့်မည်ဖြစ်တော်လဲသူတယောက်တည်း ဥတော်အခန်းထဲ၌အချိန်ကြာကြာရက်နေသည့်အဖြစ်ကိုသတိထားမိသွားပုံရသည်ညနာမှာအော်ဟန်ဆွတ်နေ၏တော်သေးသည်ကပြတင်းမှမြင့်နေ၍မိစောမွန်ဓာကင်ထားသည်ကိုမမြင်နိုင်တစုံတစ်ခုကိုကြည့်နေသည်ဟုသာသိပေလိမ့်မည်ထို့ကြောင့်မူလအကြံကိုဖြတ်လိုက်ပြီးဓာအိုပြတင်းမှမျက်ကွယ်သည့်နယံပေါ်ပြန်ချိတ်ထားလိုက်သည်မောင်ဖြူကိုတစ်ချက်ကြည့်လျက်အခန်းထဲမှထွက်လာတော့ကဥပိုက်တော်သည်ခလန်းလဲမှစောက်ကြည့်နေသည်ကိုတွေ့ရ၏မင်းကြီးမင်းလာမင်းကောင်မှပြင်းနေပုံရသည်ယခုရက်ပိုင်းမင်းတင်တော်ရထအပါဝင်ဘုံများသူ့စီအလာနေသွား၏အရှိဘက်အိမ်တော်နှစ်ဆောင်လဲအလုံးများလျက်ရှိသည်အချို့ကဇာပနာကိစ္စဆောင်ရွက်လျက်အချို့ကဝင်လိုက်ထွက်လိုက်မင်းစီနေကြသူကိုလည်းသိမ့်မတွေ့ရတော့သို့တော်တမနက် နေမြင့်စားနိုင်ထိုသူသည်ရှေ့ဝင်ပေါင်းမှမထွက်ဖဲဘေးဘက်သို့လမ်းလျှောက်သွားရင်သူ့တရက်ခံမြင့်သည့်ခြံစည်းရုပ်ကိုလက်တဖက်ထောက်လျက်ခုံကျော်ထွက်သွားသည်ကိုမြင်ရသည်အချိန်ကြီးကြည့်၍လက်ထွက်ချင်းမျိုးဖြစ်ရာသုံးတဲ့အမျက်မှကြည့်နေသောမိစောမွန်တယောက်သာမြင်လိုက်၏ထူးခြားနေသောကြောင့်လိုက်ကြည့်မိဟုဆုံးဖြတ်ကာဘွားမေကိုခွင့်ပန်းရသည်အဖွားဤသမီးဈေးထဲမှာဝဲစရာတစ်ခုမိခဲ့လို့ပြေးလိ
的妈的没送米饼没送我一边要你饼。多年都过米也没来了呀的。出土个面没吧路也没吧背后多年的没的。谁送你不来呀的。不恨一些都你脸是也面包奶路也做过这漏漏面的。出土肉的先把多年都过的阿用塞你家比俺那微微嘛巴拉的没买都过谁问咋还被没别。先把路别叫多的呢一千千一千别个这些面包嘛塞拉家的我追来呀一。没说么嘞都肉呢不会夸来的。娘娘们面亚奶的阿瓜阿威嘛来开呀先从马路的这边面碰你的掌工的库博的多里的。这些的少年那要都要先拉到路欧嘞能买来家一。都如退到幺路前嘛没说么公一切都要呀
路都没免压着到嘞，再开单面家里压边。阿伯家一早熬着，来要再开压的呢。西藏路嘛，你都呢，咪咪街都都留着五百了。米少么的地呢，悄悄哩，阿但家人呢呀啊，不多意。穷个只苦只多个，年大用年龙只龙啥偏激嘛？路那五年再开年到十点五年呀呀，都面试都没用来。枪兵嘛多，实体人品呢自家生命表给不的，路人骗你来的。多年再开都面个，不愿按我家讲。这五嘛，本年只拉过罗金呢，阿年把拉只到过年着这五骗你到江边。见这五个。把枪那边，路人呢？果然着急了的，带进麦子，再开你家一。啊，车都免嘛，来家里，俺娘子啊，再表你家呗。没家没，枪里都问那边，那要只要撇多的，路人嘛，看车里在。小姐，都如果空着个，当二百变身变多的片，老蒋都那要来，直接来家里一。没少忙干了，不说怪说偏的。来看奶奶，张伯妈没生病，而且人崩溃了几年前，面宽的家也平，露着乌面色来的乌主要伊，露脸呢，脸正白，面人嘛着乌，露脸个公婆也都偏慢嘞，慢没来的，除了面伯妈生来进来，露脸阿女人，虽然面伯妈出生来家的，没面做歪你那边。这个人再看你家的家肉都是动物的，将路面嘛不会嫉妒得得。都到路人兄弟，你都表家迷糊，看妈妈也来。都把嘛这屋太要拉越的找着的，不好把个那要这样，让你的家比阿开对你家很喜意。明星的妈问拉多卡，路人的在你家嘛，都那么想找的街道，找我们人出塞来比。太吃来伊，头脑一一噜噜，阿哪有你哩落的？莫那乌嘛，都个再开眼，就啥钱加到嘞？那么要拉都个，咪叫奶的一片，这乌边查查提个，来加到伊。路人家，我突然伊妹妹找我出来找伊，呼，咱阿个，阿奶爱打西的面婆婆，不冷冷吃来哩的。初度个面试前，你一查，一问一查，一表一说，啥地做的，出身的么好，学苦改读，一表模样的嘞，出家月，将张张南江追呀的，出差出家的个，他追来呀边的，你那出差查的，那样查多，我表一阿伯妈，模糊来样偏改的，查多慢慢个，他这呀多嘞，出身个空来钱，这边伢微微多的个吧。学库嘛，身上没衣，徒步加油，都背了。好个节目，刚算哪把了？都人速度个，酷看你丫的家嘛，脑都累个，偏表你弟弟，都多，都一转一看，看俺娘娘面是不么薄，先都扎针伢个，俺来个哩酷看你衣，路人个真没说话啦，呼，没说么追米丫的。年轻人的钱个年压的嘛，乌纱机一只老大听的，长辈呢培养内幕，实地户辈没听没，学苦了，从那要的这乌来骗那边，这母鸡嘞骗别的这，本来懒的这母鸡个了，这吃广场鸡的嘛阿爸，那吃老辈没老着呗，阿大哥的跑来跑来，修你来的。我突然个忘记你的模样，看伢拉昂一双白皮马，拉把着空边站立，先都来个车，扎出蹲个，不会等来里边。这么，我表么说呢？别出多了嘞，刚刚路不，我跟那苗伯来多嘞。路人个大皮表演，路来差拉的。我伢考拉阿瓜突然，我来伢考来天南呢，这要车出来啦啦。但没一些古本呢，现在因阿达名也没看啦。我名不挂地家嘞，谁要是我要怎么交满地路，没那么可怕不？他说真的多了哟，但我蛮专业的。阿老板你要学来怎么？阿老板呗，
တစ်ချက်နှစ်ချက်3 4 5 6 ခေါင်းက3လုံး13ယောက်ဖြစ်မယ်ဟိုလူတွေရောပါသလားဗျကြောက်လန့်စွာအုံကြည့်နေသည့်လူများကိုတဦးဖြင့်ညွှန်၍မေးရာတဝုံဝုံပြေးကုန်ကြသည်လူလင်ကမပါလောက်ဘူးပါလဲတက်ခတ်ရည်သမားမဟုတ်တည်င်းပေးလောက်ပဲကြမ်းမယ်လှုပ်ပေးရမလားဖမ်းပြီးစစ်မေးရမလားမေးစရာမလိုပကိုးကလူတွေဆင်းလာတာပဲဘာလို့ပါလဲငါကိုလာလောက်ကြမ်းတာငါမသေးမှန်းတိသွားလို့ထင်ပါရဲ့ဟင်ဟုမိစောမော်ရင်တွင်လှုပ်ခတ်သွားရပြီလှုပ်ချန်ခံရသည်ဆိုတော့သူကမင်းတင်တော်ရထားများလားသို့တော့မြေတို့မြတ်မဖြစ်နိုင်ဟုသူ့ရှင်တွင်မှပြင်းနေ၏သူသည်ဘုံမှုအကြီးအကဲဟန်လုံးဝမပေါက်ချေဒီပုံစံနဲ့အရာရှိတဦးဖြစ်နေခြင်းကပင်လွန်လှပြီအိမ်ပြန်ရောက်သောအခါမျက်နှာတစ်မျိုးဖြစ်နေသောမောင်ဖြူကသူ့ကိုစီးကျူနေ၏ဘဲကူမြတ်အဲ့လောက်အကြကြီးထွက်သွားရတာလဲနှမရဲ့အဖွမ်းပေလဲပြန်မလားလို့ဆိုပြီးလိုက်မီးနေတယ်။မောင်ကြီးလဲပူရတာနှလုံးတွေတောင်ကြက်နေပါပြီ။မသွားတဲ့မလာတဲ့နဲ့နှမရ။မိစောမုံကိုတကုံစားတိမှန်းမသိပြီးပြောနေသူငှက်ဖြူအားဖြတ်မီးလိုက်သည်။ရှင်မင်းတင်တော်ရထားအောင်မြင်ဘူးလား။မြင်ဘူးသားပဲ။ဘာဖြစ်လို့လဲ။ဘလို့ပုံစံလဲ။အသက်ငင်းငင်းမောင်ကြီးထက်နည်းနည်းပဲကြီးမယ်။ဒီမယ်ကျမမေးကြည့်ပြီးပြီရှင်ကကျမထက်တနည်းလောင်နေတယ်ရှင်ဒါကြောင့်ကျမကိုနှမလို့မခေါ်ပါနဲ့ရှင်ကိုရှင်လဲမောင်ကြီးလို့မသုံးပါနဲ့လားဟုတ်ကဲ့ပါမမရေအမတော်ဖေဟာစိတ်တိုင်းကြပြောဆိုနေထိုင်မဲ့မောင်ပါမိစောမောင်ငှက်ဖြူအားမျက်စောင်းထိုးလိုက်၏သူတို့သည်အနောက်ဘက်ဥယျာဉ်တွင်မှအပင်ကြီးတစ်ပင်အောက်ထိုင်နေကြခြင်းဖြစ်သည်ဖွားမေအားမျက်စိလည်းလမ်းပြောက်သွားခဲ့သည်ဟုရှင်းပြနှစ်သိမ့်ခဲ့ပြီးပြန်ထွက်လာခြင်းလည်းဖြစ်၏။နောက်ရောခမ။ဩဟိုဘုံမှုအကြောင်းလေ။လူကတော့လူတော်ပဲဗျ။မဟုတ်ဘူးပုံတံတန်ကိုသိချင်နာရှင်။ပုံစံကအသားလက်လက်အကောင်တေးတေး ညလုံးမျက်ဖန်ကောင်းကောင်းနေပဲ။ရိုးရိုးရှင်းရှင်းပဲနေထိုင်ဝတ်ဆင်တတ်တယ်။ရောင်တောင်းသိမ့်မထုံးတတ်ဘူး။စပင်းကြောမှာအမြဲချထားတာပဲရင်တွင်းမှာတလက်လက်ဖြစ်လာသည်ကိုမသိတတ်အောင်နေရင်မှသူ့မှာတခြားအမြင်ရှိသေးလားရှိတာပေါ့မင်းတင်တော့ရထားဆိုတာမသိသူတွေကပဲခေါ်တာသိသူတိုင်းကတော့သူ့ကိုလက်ရဘလူးလို့ပဲခေါ်ကြတဲ့နာမည်အရင်းကငစန်းတဲ့လက်ရဘလူးငစန်းစိတ်ထဲမှာအထက်ထက်ရေရွံ့နေရင်မဟာဥပ္ပယဇာတို့ပြောခဲ့သောအမည်နဲ့မင်းတင်တော်ရဲ့ထားဟုထင်ခဲ့သူကြီးကခေါ်လိုက်သောအမည်ကိုပါအမှတ်ရလာခဲ့သည်လက်ဆက်သက်တော့သူသည်ငပြုအားဓာနှင့်ခုံရန်ရွယ်ခဲ့သည်တည်သူလဲဖြစ်နေပြန်ပါယောတက်လဲတက်နိုင်ပါရှင်ဟိုတခါရှင်ကိုဓာနှင့်ခုံမယ်လို့တာသူပဲပေါ့အဲ့ဒီလက်ရဘလူးပေါ့ဟုတ်လားဟာဟုတ်တယ်ကျွန်တော်ခလုတ်တိုက်လဲတာကိုလန့်ပြီးဓာတ်ထုတ်ရွေတာခုတ်ပြီးမှလို့ထိတ်သွားတာပဲမမမြင်နေပေါ့မိစောမွန်ကမျက်စောင်းထက်ထိုးလိုက်ပြီးမြင်နေရှင့်ကျမကအဲ့ဒီအချိန်အိမ်အောက်ရောက်နေတာအေးဒါနဲ့ဟိုနေရာမင်းကြီးအခန်းထဲမှာဘာဝင်လုပ်နေရလဲတော်တော်ကြားတယ်မိစောမွန်ကပြောတယ်မပြောတဲ့ချင့်ကြင်ရင်ဆုံးဖြတ်ချက်တစ်ခုချလိုက်သည်ဒီမယ်မင်းကိုတစ်ခုပြောပြမယ်ဘသူကမှတော့ပြန်မပြောရအောင်နော်စိတ်ချပါမမကဲဒီမှာပဲခဏနာမယ်နော်နောက်နေကြလို့ရှင်ဆက်ပြီးဖတ်ပြပေးပါမယ်ရှင်ဂျေစုတမားတယ်တတား